Okay TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ Chi-Fi လောကထဲမှာဒေါ်လာ20ဝန်းကျင်လောက် budget IEM တွေက audio quality ရေလည်မိုက်တဲ့ကောင်လေးတွေထွက်လာပြီဆိုတော့ community တစ်ခုလုံးကတော့ hype တွေအရင်ဖြစ်နေကြတာပေါ့နော်ဥပမာ Salnote Zero တို့ Moondrop တို့လိုမျိုးဒါပေမဲ့ခုနကပြောခဲ့တဲ့ကောင်တွေမှာအားနည်းချက်တွေတိတိတတ်တာရောမတိမတာတွေရောပါနေကြတယ်ဥပမာ Chew ဆိုလို့ရှိရင်ကြိုးလဲလို့မရဘူး Salnote Zero ဆိုလို့ရှိရင် fitting မိုင်းအားနေတယ်ဆိုတော့အခုကျွန်တော်တို့ review လုပ်ပေးမဲ့ 7Hz ရဲ့ 0ဆိုတဲ့ကောင်လေးကမြန်မာငွေ9000လောက်မှာခုနကကောင်တွေလိုမျိုးအားနေချက်ကြီးကြီးမားမားမရှိဘူးဆိုတော့ budget king ဆိုပြီးတော့ hype ခံနေရတယ်ပေါ့နော်အဲ့ဒါ hype ခံနေရတာတကယ်ထိုက်တန်လားသူ့ရဲ့ sound signature ကဒီဈေးဝန်းကျင်မှာရှာရှာပါပါသူက balance neutral ဖြစ်နေတယ်ဆိုတော့ V shape IEM တွေကကွဲထွက်ပြီးတော့သဘောကျစရာလေးပေါ့နော်သူကအလကားနေရင်အလကားတော့ tuning ကောင်းနေတာမဟုတ်ဘူး 7Hz 0ကို tuning အတွက် consultation လုပ်ပေးတဲ့သူက IEM tuning နဲ့ဒီ review လောကမှာနာမည်တော်တော်ကြီးတဲ့ Critical ဆိုတဲ့ဘေးအခုပြထားတဲ့ဘေးပြောရင်တို့ကဒီ Boo packaging တို့ဘာလို့မှာသိမလား official collab တို့သူနဲ့လုပ်ထားတာ Critical edition တို့အဲ့လိုမျိုးမရေးထားဘူးဆိုပေမဲ့ဒီ 0ရဲ့ graph ကိုကြည့်လိုက်မယ်ဆိုရင် Critical 3နေကြ neutral target ပေါ့နော်အဲ့ဒါလေးနဲ့တော်တော်လေးနီးစပ်တာကိုတွေ့ရလိမ့်မယ် base မှာ quality တော်တော်လေးကောင်းတယ် fast and tight ဖြစ်တယ် quantity ကတော့အရင်မများဘူးအဲ့ဒါကြောင့်မလို့ almost neutral ဖြစ်တာပေါ့နော် mid area တွေဘက်ကိုကျွံသွားပြီးတော့ဒီ bleeding ဖြစ်တာမျိုးအနောက်ရှက်ပေးတာမျိုးလုံးဝမရှိသလောက်နီးပါပဲ base quality တည်တံ့ရှင်းမယ်ဆိုရင်ဒေါ်လာ100ကျော်တန်နဲ့ FIO ရဲ့ FH3 လောက်နီးပါးကိုကောင်းတယ်ဆိုတော့ base head တွေထဲမှာ quality ဦးစားပေးတဲ့သူတွေကတော့ကြိုက်မှသေးကြတယ် quantity များမှဆိုလို့ရှိရင်တော့သိကြိုက်မှာမဟုတ်ဆိုတော့ 0ရဲ့အဓိကအားသာချက်က mid range တွေမှာပဲသူကအတန်းအရန် clear ဖြစ်တယ် vocal တွေကအပိုအလိုမရှိဘူးကွက်တီပဲဆိုတော့အတန်သွင်းထားတဲ့အတိုင်းပဲကြားတဲ့ပုံစံမျိုးပေါ့နော်အတန်စူးနေတာတို့တိမ်ဝင်နေတာတို့အဲ့လိုမျိုးမဖြစ်ဘူးခမရတာ vocal အသားပေးတွေပိုနားထောင်ဖြစ်တယ်ဆိုရင်ဒီလောက် mid range ကောင်းတဲ့ IEM ကိုရှာဖို့ခက်လိမ့်မယ်ပေါက်တချင်းအေးအေးလေးတွေနဲ့အတော်လေးကြိုက်တယ် Okay trouble ကတော့သူကနည်းနည်းလေး harsh ဖြစ်တဲ့ဘက်ကိုရောက်တယ်နားထောင်ရတာပင်ပန်းတဲ့အထဲမှာပါတယ် trouble sensitive ဖြစ်တဲ့သူတွေဆိုလို့ရှိရင်ကြိုက်မှာမဟုတ်ဒါပေမဲ့ trouble ကို detail တစ်ခုချင်းစီကြားရမှကြိုက်ပါတယ်ဆိုတဲ့သူတွေအတွက်ကတော့ share ပဲ high hat အတန်တွေကတော့ TV လို့ထွက်လာတဲ့အနောက်က extension လေးတွေကိုပါအမီးလေးတွေပေါ့နော်အဲ့ဒါလေးတွေကိုပါအသေးစိတ်ကြားရတယ် sound stage အနေနဲ့ကတော့သူကပေးရတဲ့ဈေးနဲ့ရှိတဲ့လောက်ရှိတယ်အရန်ကျဲဟိန်းနေတာမျိုးတော့မဟုတ်ဘူးဆိုပေမဲ့ direction တွေတခြားခွဲလို့ရတယ် instrument separation တွေလည်းကောင်းတယ်လို့ပြောရမယ် Salnote Zero ကိုကျွန်တော်တို့နားမထောင်ဘူးဆိုပေမဲ့ Chew ကိုတော့ခဏနားထောင်ဘူးတယ် 0လောက် sound stage ရော separation ရောမကောင်းဘူးလို့ခံစားရတယ်ဆိုတော့ technicality ဘိုင်းမှာမိုက်တယ်လို့ပြောရမှာပေါ့နော် overall မှာကျတော့သူ့ရဲ့ sound quality က neutral bright tuning ဘက်ကိုသွားတယ် cool ဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော် single DD driver ပဲ power တိတ်မလို့ဘူးဖုန်းနဲ့ direct နားထောင်တာပဲဖြစ်ဖြစ် DAC dongle နဲ့ပဲဖြစ်ဖြစ်အဆင်ပြေတယ် source ကောင်းရင်ကောင်းတယ်လို့လည်းပူတော့ကောင်းလာနိုင်သေးတယ်ဆိုတော့ခင်ဗျားတို့က pop classical jazz rock အဲ့ဒါမျိုးကိုနားထောင်တယ် neutral tuning ကိုကြိုက်တယ်ဆိုလို့ရှိရင်ဒီ 0ကဝယ်ဥထားတဲ့အထဲမှာပါတယ် bass များတာကိုကြိုက်တဲ့ EDM သမားတွေကတော့သိကြိုက်မယ်မထင်ဘူး build နဲ့ comfort နဲ့မှာသူ့ရဲ့ shell ကတော့ plastic ပဲ face plate မှာ metal plate လေးကပ်ပေးထားတယ်အယောင်လေးတွေကနုနုလေးတွေနဲ့ချစ်စရာကောင်းတယ်ပေါ့နော် weight cut ပေါ့ပေါ့မှာသူက size ကလည်းအရင်ကြီးတဲ့အထဲမှာမပါဘူး comfortable ဖြစ်တယ်လို့ပြောလို့ရတယ်အကြာကြီးတက်ထားလို့ရှိရင်လည်းနားနာလာတာမျိုးတို့လေးလာတာမျိုးတို့အဲ့ဒါမျိုးမဖြစ်ဘူးကျိုးကလည်းဒီဈေးဝန်းကျင်မှာမြင်မှုတဲ့အထဲမှာတော့အကောင်းဆုံးပဲဟာနေမဟုတ်ဘူး10 hi-fi T2 plus မှာပါတဲ့ကျိုးကတော့ပိုကောင်းတယ်အဲဈေးကလည်းတော့ပိုကြီးတာပေါ့နော်ကျိုးကတန်ကအရင်မဖြစ်ဘူးနည်းနည်းလေးတော့မာတယ် plastic ခေါင်းတွေနဲ့ဒီ gold plated 3.5mm jack လေးလုပ်ပေးထားတာလည်းအဆင်ပြေတယ်ပြီးတော့သူ့မှာ chin slider လေးလည်းပါမယ်ပြီးတော့ကျိုးထဲမှာသုံးထားတာတွေက 4 core oxygen free copper wire တွေ microphone မပါတာတခုတော့တိတ်မမိုက်ဘူး budget earphone တခုအနေနဲ့က mic ပါတယ်ဆိုလို့ရှိရင်တော့ပိုအသုံးဝင်တာပေါ့နော်ဒါပေမဲ့အဲ့ဒါပါလိုက်လို့ပိုပေးရမှာဆိုရင်တော့လက်သိမပေးချင်မြောင် accessory ပေးတဲ့နေရာမှာလည်းဒီ 7Hz ကတော်တော်လေးရက်ရောတယ်ပေါ့နော် ear tips တွေကို6စုံထည့်ပေးထားတယ် small medium set ကို2ဆက်စီပထမတစ်စုံက sound stage နည်းနည်းပိုကောင်းတဲ့ဟာဒုတိယတစ်ခုကနည်းနည်း bass ပိုကောင်းတဲ့ဟာလို့ပြောတယ်စမ်းကြည့်တာတော့အရန်ကြီးကတော့မသိတာပါဘူးအဆုံးသက်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့နားထောင်မှုသမျှဒေါ်လာ20အောက် IEM တွေထဲမှာလောလောဆယ်အထိမှာတော့ဒီကောင်အကောင်းဆုံးပဲသူတို့နည်းနည်းလေးပိုဈေးများတဲ့ 22 plus တို့ KZ ရဲ့ ZS10 Pro တို့ sound quality တည်တံ့ရှင်းမယ်ဆိုလို့ရှိရင်ကျွန်တော်ကတော့ဒါပဲရွေးပြစ်လိမ့်မယ်လို့ထင်တယ် sound signature ကိုသဘောကျတာလေးတော့ပါတာပေါ့နော်ဆိုတော့ဒီနေ့ review unit ကို TNT audio ကနေပြီးတော့ထောက်ပံ့မိနေတာပါ
ဆိုတော့အဲ့ဒါကိုဝယ်ခြင်းနဲ့ဆိုလို့ရှိရင် TNT audio ဆိုပြီးတော့ရှာပြီးတော့တမေးပြီးတော့တော့ဝယ်လိုက်လို့ရပါတယ် okay နောက်နေ့မှတွေ့တော့